မင်္ဂလာပါခင်ဗျာ Stock Forex Knowledge SFK Channel ကကြိုဆိုပါတယ် NFP လို့ခေါ်တဲ့ Non-Farm Payrolls သတင်းကိုလစဉ်လတလရဲ့ပထမဆုံးအပတ်တောက်ကြနေ့မြန်မာအချိန် 7 PM မှာထုတ်ပြန်နေရှိပါတယ်အဲ့ဒီသတင်းထုတ်ပြန်တဲ့အချိန်ဆိုလို့ရှိရင် Forex Market ထဲမှာဈေးအတက်အကျကျန်းလေးရှိတတ်ပါတယ်ဒီဗီဒီယိုလေးမှာတော့ NFP ဆိုတာပါလဲ NFP သတင်းမထုတ်ပြန်မီဘယ်လိုပြင်ဆင်မလဲထုတ်ပြန်ပြီးအချိန်တွေမှာဘယ်လိုရောင်းဝယ်ကြမလဲဆိုတာတွေကိုဝေမျှပေးထားတဲ့အတွက်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့အထိကြည့်ပေးပါခင်ဗျာNFP ဆိုတဲ့ Non-Farm Payroll ဆိုတာဒီလေယာကဏ္ဍမှာလောက်ကင်နေတဲ့လုပ်သားတွေကိုယ်ပိုင်တနိုင်တပိုင်လုပ်ငန်းတွေနဲ့ဒီပရဟိတလုပ်ငန်းတွေမှာလောက်ကင်နေတဲ့ဝန်ထမ်းတွေရဲ့အချက်လက်တွေမပါဝင်ဘဲနဲ့ US မှာရှိတဲ့စစ်မှုကုန်ထုတ်လုပ်ငန်းတွေဆောက်လုပ်ရေးလုပ်ငန်းတွေစတဲ့ကုမ္ပဏီတွေမှာစစ်ရုပ်အလုပ်ရုံတွေမှာလောက်ကင်နေတဲ့ဝန်ထမ်းတွေရဲ့အလုပ်အကန့်ရရှိမှုလုပ်သမားခန့်ထားမှုနှုန်းဒါတွေကို US လုပ်သမားစီးရင်အင်ဌာနကထုတ်ပြန်ကြေညာတဲ့ report ဖြစ်ပါတယ်။အဲ့ဒီ report ထဲမှာလုပ်သမားတွေရဲ့အလုပ်ကံရရှိမှုနှုန်းအလုပ်လက်မဲ့နှုန်းပြန်မြတနာရီလောက်ခပြန်မြတပတ်အလုပ်ချိန်တို့ပါဝင်ပြီးတော့ဒီလောက်ခလစာပေးရတဲ့အချိန်ပိုင်းနဲ့အချိန်ပြည့်ဝန်ထမ်းအရေအတွက်တွေကိုပါတိုင်းတာပေးပါတယ်။အဲ့တော့ကျွန်တော်တို့အဲ့ဒီ report ကိုကြည့်ပြီးတော့ US နိုင်ငံရဲ့အလုပ်သမားဈေးကွက်ကိုတွေ့မြင်နိုင်ပါတယ်အလုပ်အကန့်ရရှိမှုတိုးတက်လာတဲ့အခါမှာပြည်သူတွေကလည်းပဲဝင်ငွေတိုးလာမှာဖြစ်တဲ့အတွက်ခါတိုင်းထက်ပိုသုံးစွဲကြမှာဖြစ်လို့ဒီစက်ရုပ်အလုပ်ရုံတွေလည်းကုန်ထုတ်လုပ်မှုကိုခါတိုင်းထက်ပိုပြီးတော့ထုတ်လုပ်ရတဲ့အတွက်ဒီနိုင်ငံစီးပွားရေးတက်လာပြီး GDP ကိုလည်းတက်စေမှာဖြစ်ပါတယ်အဲ့လိုထုတ်လုပ်သုံးစွဲမှုတွေတိုးတက်လာခြင်းကဒီ market ထဲမှာငွေလဲပတ်မှုပုံမှုများပြားလာစေတဲ့အတွက်ဒီငွေကြေးဖောင်းပွမှု inflation ကိုပါတက်စေပါတယ်inflation တက်လာပြီဆိုရင်ဒီဗဟိုဘဏ်ကလည်းပဲ inflation ကိုထိန်းချုပ်ဖို့အတွက်အတိုးနှုန်းဒီ interest rate ကိုမြင့်တင်ပေးရပါတယ်အဲ့ဒီ interest rate အတိုးနှုန်းတင်ခြင်းချခြင်းဟာဒီ forex trader တွေအတွက်အကျိုးမြတ်ရှာဖို့အခွင့်အရေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီအလုံးလက်မဲ့နှုန်းအတက်အကျကိုကြည့်ပြီးတော့ US နိုင်ငံရဲ့စီးပွားရေးအတက်အကျကိုခံမှန်းနိုင်တဲ့အတွက်ဒီ NFP သတင်းထုတ်ပြန်တဲ့အချိန်တွေဆိုလို့ရှိရင် Forex market ထဲမှာ US ဒေါ်လာအတက်အကျကျန်းတက်ပါတယ် US ဒေါ်လာနဲ့တွဲဘက်ဒီရွှေငွေနဲ့တခြားနိုင်ငံရဲ့ငွေကြေးတွေကိုလည်းသက်ရောက်မှုဖြစ်စေတဲ့အတွက်ဒီ NFP သတင်းမထုတ်ပြန်မီထုတ်ပြန်ပြီးအချိန်တွေမှာသတိထားအယောင်းအဝယ်လုပ်သက်ပါတယ်ပထမဆုံးသိထားရမှာကဒီ NFP ဟာပြီးခဲ့တဲ့လကဒီ US နိုင်ငံရဲ့စီးပွားရေးကောင်းလို့အလုပ်အကန့်ဖန်တီးပေးနိုင်ခဲ့သလားစီးပွားရေးကျဆင်းပြီးတော့အလုပ်လက်မဲ့နှုန်းမြင့်တင်ခဲ့သလားဆိုတာကိုတိုင်းတာထားတာဖြစ်ပါတယ်ဥပမာဒီ NFP data မှာ -200k လို့တွေးလို့ရှိရင်ဒါစိတ်ရုပ်အလုပ်ရုံလုပ်ငန်းတွေမှာအလုပ်သမား 200k ဟာအလုပ်ပြုတ်ခဲ့ပြီးတော့အလုပ်လက်မဲ့ဖြစ်ခဲ့ရတယ်လို့ကျွန်တော်တို့သိနိုင်ပါတယ်ကျွန်တော်တို့ဒီ NFP data နဲ့ပတ်သက်ပြီးတော့ဘယ်မှာသွားကြည့်လို့ရတယ်လဲဆိုတော့ရှင်ဒီ www.forex.com ရဲ့အောက်က economic calendar ဆိုတဲ့အောက်မှာသွားကြည့်နိုင်ပါတယ်ဒီ NFP data ကိုလစဉ်လာတိုင်းမှာလက်တလရဲ့ပထမဆုံးအပတ်ရဲ့တောက်ကြနေတိုင်းမှာထုတ်ပြန်နေရှိတဲ့အတွက်ဒါပြီးခဲ့တဲ့အပတ်ကထုတ်ပြန်ခဲ့တဲ့ NFP data ကိုကြည့်ဖို့အတွက်ဒါကျွန်တော်တို့ဇူလိုင်လ10ရက်နေ့ကိုကျွန်တော် apply လုပ်လိုက်မယ်ဒါဇူလိုင်လ10ရက်နေ့မှာထုတ်ပြန်ခဲ့တဲ့သတင်းထဲမှာဆိုတော့ဒီအောက်လေးမှာဒါ US နိုင်ငံရဲ့ဒီမှာ Non-Farm Payroll ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီ Non-Farm Payroll ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာ consensus က 268k 6,000နဲ့ 8,000ပဲရှိပြီးတော့တကယ် HUM က 3,9,200ရှိတဲ့အတွက်ဒါဆိုလို့ရှိရင်ဒါ US နိုင်ငံစီးပွားရေးကောင်းတယ်လို့ကျွန်တော်အကြမ်းဖျင်းခံမှန်းနိုင်ပါတယ် US နိုင်ငံစီးပွားရေးကောင်းတယ်ဆိုလို့ရှိရင်ဒါ US ဒေါ်လာတန်ဖိုးလည်းတက်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဟာရှေ့လာမဲ့လမှာထုတ်ပြန်မဲ့ NFP data ကောင်းမကောင်းကိုကြိုတင်ခံမှန်းဖို့အတွက်ဆိုလို့ရှိရင်
NFP data မထွက်ခင်မှာထုတ်ပြန်လေးရှိတဲ့သတင်းချစ်လက်တချို့ကိုကြည့်ပြီးတော့အနည်းဆုံးကျွန်တော်တို့ခံမှန်းလို့ရပါတယ်အဲ့လိုခံမှန်းဖို့အတွက်ကျွန်တော်တို့ဒီ www.forestry.com ထဲကိုမှပဲသွားမယ်ဒီ www.forestry.com ထဲကိုပဲသွားပြီးတော့ဒီ economic calendar အောက်ကိုသွားလိုက်မယ် economic calendar အောက်မှာဒီမှာ non-farm payroll ဆိုတာရှိတယ်အဲ့ non-farm payroll ဆိုတာလေးကိုရွေးလိုက်မယ်ပြီးရင်ကျွန်တော်တို့အောက်ကို scroll down ဆင်းလိုက်မယ်ဒီမှာကျွန်တော်တို့ US job report pre-release checklist ဆိုတာလေးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါဆိုဒီ pre-release checklist လေးကိုကျွန်တော်ကြည့်မယ်ပြီးလို့ရှိရင်ဒီမှာထုတ်ပြန်တဲ့သတင်း checklist တွေကိုကျွန်တော်တို့အကြမ်းဖြင့်ပေါ့နော်ခံမှန်းပြီးတော့မှလာမဲ့ဒီ NFP data ဖြစ်နိုင်ခြေကိုကျွန်တော်တို့အကြမ်းဖြင့်ခံမှန်းနိုင်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ NFP data ကောင်းမကောင်းကိုကျွန်တော်အကြမ်းဖြင့်ခံမှန်းပြီးလို့ရှိရင်ကျွန်တော်တို့အယောင်းဝယ်လုပ်ပြီးတော့အကျိုးများရရှိနိုင်မှာဖြစ်ပါတယ်ပထမဆုံးဒီမှာတွေ့ရတဲ့ previous non-farm payroll ပေါ့နော် previous non-farm ဒါပြီးခဲ့တဲ့လက non-farm payroll ရဆိုလို့ရှိရင်ဒါ US economy ဟာဆိုလို့ရှိရင်သူရဲ့ဒါအလုပ်သမားအရေးအတွက်ကခံမှန်းထားတာက 325k ထပ်ပြီးတကယ် actual data က 390k ဖြစ်တဲ့အတွက်ကြောင့်မို့အလုပ်သမားခတ်ထမှုနှုန်းမြင့်တက်လာတဲ့အတွက်ဒါ US နိုင်ငံစီးပွားရေးကောင်းတယ်လို့ကျွန်တော်အကြံပြုခံမှန်းလို့ရတာပေါ့နော်နောက်တစ်ခုကတော့လာမဲ့အပတ်မှာ NFP data ကောင်းမကောင်းစဉ်းစားရမယ်နံပါတ်1အချက်က Challenger Job Gap ဆိုတော့ Challenger Job Gap ဆိုတာကဒီ corporate လုပ်ငန်းစုတွေရဲ့အလုပ်သမားတိုးမြင့်ငားရမ်းခြင်းထုတ်ပယ် short charge ခြင်းတွေနဲ့ပတ်သက်ပြီးတော့ထုတ်ပြန်ကြေညာချက်တွေကိုကျွန်တော်အခြေခံတွက်ချက်ထားတဲ့အတွက်နောင်လာမဲ့လတွေမှာအလုပ်သမားဈေးကွက်ကိုကျွန်တော်အကြံပြင်းခံမှန်းနိုင်ပါတယ်ဒီ Challenger Job Gap data ရုတ်တရက်ခုန်တက်သွားတာမျိုးတွေ့တာဆိုလို့ရှိရင်လာမဲ့လတွေမှာအလုပ်လက်မဲ့နှုန်းများပြီးတော့ဒီ NFP data မကောင်းနိုင်ဘူးလို့ကျွန်တော်တို့အကြံပြင်းခံမှန်းနိုင်ပါတယ် Okay NFP data မထုတ်ပြန်မိမှာနောက်ထပ်လေးလာသက်တာတစ်ခုကတော့ကျွန်တော်တို့ initial jobless claim နဲ့ continuous jobless claim ပဲဖြစ်ပါတယ်ဒီ initial jobless claim ကအလုပ်လက်မဲ့ဖြစ်သွားတဲ့သူတွေရဲ့ပထမဆုံးအကြိမ်အာမခံငွေရယူခြင်းကိုတိုင်းတာတာဖြစ်ပြီးတော့ continuous jobless claim ကတော့လုပ်လက်မဲ့ဖြစ်သွားတဲ့အလုပ်သမားတဦးချင်းစီရဲ့အစိုးရစီကနေပြီးထောက်ပံ့ငွေရယူတဲ့အရေးအတွက်ကိုတိုင်းတာခြင်းဖြစ်တဲ့အတွက်ဒီ jobless claim တွေများနေတယ်ဆိုတာကအလုပ်လက်မဲ့တွေများနေကြောင်းသိနိုင်ပြီးတော့လာမယ့်ရက်မှာထုတ်ပြန်မဲ့ NFP data မကောင်းနိုင်ကြောင်းကျွန်တော်တို့ကြိုတင်ခံမှန်းနိုင်ပါတယ်အဲ့တော့ဒီအချက်လက်တွေကိုကျွန်တော်ဒီ forestry.com ထဲမှာပဲ economic calendar တွေကိုကျွန်တော်သွားမယ်ကျွန်တော် economic calendar မှာပေါ့နော် NFP data မှာထုတ်ပြန်ခင်မှာဒီ initial jobless claim တွေကိုကြည့်ပြီးတော့ကျွန်တော်အကြံပြခံမှန်းလို့ရတာပေါ့နော်ဒီမှာဆိုလို့ရှိရင်တော့ US နိုင်ငံရဲ့ jobless claim ပေါ့နော်ဒါပြီးခဲ့တဲ့ဘက်က US နိုင်ငံရဲ့ NFP data မှာ track ခင်မှာ initial jobless claim မှာဆိုလို့ရှိရင်ဒီ focus တဲ့ဒီ actual ကများနေတာကိုတွေ့ရမှာเนาะ 230k actual က 235k ဖြစ်တဲ့အတွက်ကြောင့်မလို့ဒါ jobless claim တွေများနေတယ်ဆိုလို့ရှိရင်လုံလိမ့်မဲ့နှုန်းများနေတော့ကျွန်တော်ကြံဖြင့်ခံမှန်းလို့ရတာပေါ့เนาะနောက်တစ်ခုဒီမှာ continuous claim ကိုကြည့်မယ်ဆိုလို့ရှိရင်လည်းပဲfocus rate actual ပေါ့နော် consensus 1.327 million ရှိပြီးတော့ actual က 1.375 million ရှိတဲ့အတွက်ကြောင့်မလို့ဒါကျွန်တော်တို့ဒါ ကလိန်းတဲ့လူများတယ်အစိုးရစီကနေပြီးထောက်ပံ့ကြေးယူတဲ့လူတွေကများနေတဲ့အတွက်ကြောင့်မလို့ဒါအလုပ်လက်မဲ့နှုန်းများနေတယ်လို့ကျွန်တော်အကြံပြခံမှန်းလို့ရတာပေါ့နော်ကျန်တဲ့အချက်တွေကိုကျွန်တော်ခံမှန်းဖို့လိုသေးတာပေါ့နော်တကယ် data အမှန်ကိုကျွန်တော်ခံမှန်းဖို့အတွက်ဆိုလို့ရှိရင်နောက်တစ်ခုကကြတော့ဒါ NFP data မှာထုတ်ပြန်မိမှာနောက်ထပ်လေးလာကြည့်ရှုတဲ့အရာတစ်ခုကတော့ ISM non manufacturing PMI နဲ့ ISM manufacturing PMI တို့ပဲဖြစ်ပါတယ်အဲ့ဒီအရာတွေကျွန်တော်ဘယ်မှာသွားကြည့်လို့ရတယ်လဲဆိုလို့ရှိရင် economic calendar non-farm payroll ရဲ့အောက်မှာဒါကြောင့်ဒီမှာdata တွေအချက်ပေါ့နော်ဒီပထမဆုံးအချက်က challenger job gaps နော် initial jobless claim continuous jobless claim ဒါတွေကိုလေ့လာပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခုလေ့လာမှာက ISM service PMI ဆိုတာလေးကျွန်တော်လေ့လာရမယ်နော်ဒီ ISM service PMI ဟာဆိုလို့ရှိရင်ဒါ US နိုင်ငံမှာရှိတယ်ပေါ့နော်ဒီစက်ရုပ်အလုပ်ရုပ်တွေမှာဘာတွေလုပ်နေတယ်လဲပေါ့နော်ကုန်ပစ္စည်းတွေတိုးပြီးတော့ထုံနေတာလား short ပြီးထုံနေတာလားဆိုတာတွေကိုတိုင်းတာထားတာဖြစ်ပြီးတော့ရည်ညွှန်းမှတ်50အထက်ဆိုလို့ရှိရင်လုပ်ငန်းချက်ထွင်နေပြီးတော့လုပ်သမားတွေတိုးပြီးခတ်ထားနေကြောင်းသိနိုင်ပြီးတော့50အောက်ဆိုလို့ရှိရင်အလုပ်သမားတွေ short ချနေကြောင်းစီးပွားဒီစက်ရုပ်အလုပ်ရုံမှာဒီ
ဒီကုန်ပစ္စည်းတွေဝယ်ယူမှုတွေ short ချနေကြအောင်ကျွန်တော်အကြံဖြင့်ထုတ်လုပ်မှုတွေ short ချနေကြအောင်ကျွန်တော်အကြံဖြင့်သိနိုင်တာပါအဲ့တော့ဒီအချက်လက်တွေကိုကျွန်တော်ဘယ်မှာသွားကြည့်လို့ရတယ်လဲဆိုလို့ရှိရင် www.ism1.org ဆိုတဲ့နေရာမှာကျွန်တော်သွားကြည့်လို့ရပါတယ်เนาะ Okay ဒီချက်လက်တွေကိုကျွန်တော်တို့ဒီ ISM ရဲ့ ISM non manufacturing PMI ရဲ့ချက်လက်တွေကိုကျွန်တော် www.ism1.org ဆိုတဲ့ website လေးထဲမှာဒီ supply management news report ဆိုတဲ့အောက်ကိုသွားမယ်ပြီးလို့ရှိရင် ISM report on business ဆိုတဲ့ထဲကိုသွားပြီးတော့မှဒီစက်ရုပ်အလုပ်ရုပ်တွေကနေပြီးတော့ဗောနော်ဘာတွေလုပ်နေတယ်လဲဆိုတော့ကျွန်တော်ဒီမှာ manufacturing PMI service PMI hospital PMI ဆိုတဲ့ချက်လက်တွေကိုကျွန်တော်ဒီမှာ view report ဆိုတာဒီထဲကိုဝင်ကြည့်ပြီးတော့အဲကျွန်တော်လေ့လာနိုင်ပါတယ်ဒီမှာဆိုလို့ရှိရင်ဒါဂျွန်လာမှာဗောနော်ဒါ US နိုင်ငံရဲ့ manufacturing နဲ့ပတ်သက်ပြီးတော့ဒီ report ကိုကျွန်တော်ဖတ်ပြီးတော့မှဒါဘယ်ကဏ္ဍတွေမှာတိုးလာတယ်လဲရော့သွားတယ်လဲပေါ့နော်ဒီ manufacturing မှာဆိုလို့ရှိရင်ဒါဂျွန်လာမေလထက်ရော့သွားတာကိုကျွန်တော်တွေ့ရမယ် -3.1% ပေါ့နော်နောက်တခြား new order တွေပေါ့စက်ရုံလုပ်ရုံတွေ order အသက်တွေ production ဘိုင်းတွေမှာဆိုလို့ရှိရင်တိုးလာသလားရော့လာသလား employment အလုပ်ခတ်ထားမှုတွေများလာသလားရော့သွားသလားဒီမှာဆိုလို့ရှိရင်ဒါမေလထက်ဂျွန်လာရော့သွားတာကိုကျွန်တော်တွေ့ရတယ် inventory တွေစသဖြင့်ပေါ့နော်ဒါအချိန်ကုန်လို့ကျွန်တော်ဒီမှာလေ့လာလို့ရပါတယ်ဒီမှာဆိုလို့ရှိရင်ဒါ survey ပိုင်းပေါ့နော် survey ပိုင်းနဲ့ပတ်သက်ပြီးတော့လို့ရှိရင်လည်းပဲကျွန်တော်တို့ report ထဲမှာတိုးလာသလားရော့သွားသလားဆိုတာတွေကို survey ပတ်သက်ပြီးတော့ business activity တွေ new order တွေ employment တွေ survey ပိုင်းမှာတော့ဒီမှာ direction မှာဆို contract ဖြစ်သွားသလား glory ဖြစ်သွားသလားအကုန်လုံးကျွန်တော်လေ့လာပြီးတော့မှဒီလာမယ့်အပတ်မှာထုတ်ပြန်မယ် NFP data နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါအကြံဖြင့်ခံမှန်းလို့ရတာပေါ့နော်ဒီမှာဆိုလို့ရှိရင်ဒါ SISM service PMI မှာ negative ဆိုတာလေးကျွန်တော်တွေ့ရမယ် The employment index for the main service sector survey in the US has been lower than expected in the last 3 months ပြီးခဲ့တဲ့3လအထက်ပိုပြီးတော့မှရောနေနေတော့ကျွန်တော်တွေ့ရမှာပေါ့နော် below 50 and ဂျွန်လမှာဆိုလို့ရှိရင်ဒါ50အောက်တော့ရောက်သွားတဲ့အတွက်ကြောင့်မလို့ဒါ US နိုင်ငံမှာရှိတဲ့ကုန်ထုတ်လုပ်ငန်းတွေထုတ်လုပ်မှုရော့ကျနေတယ်တော့ကျွန်တော်ကြံဖြင့်ခံမှန်းလို့ရတာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်စဉ်းစားလို့ရပြီတယ်လဲဆိုလို့ရှိရင်ထုတ်လုပ်မှုရော့ကျနေတယ်ဆိုလို့ရှိရင်လုံလည်မဲ့နှုံများလာမှာပေါ့လုတ်ခတ်ထားမှုရော့ကျမှာပေါ့နော်အဲ့လိုခံမှန်းလို့ရတယ်နောက်တစ်ခု ISM manufacturing PMI မှာဆိုလို့ရှိရင်လည်း negative ဆိုတာပြနေတာပေါ့နော် Employment Insight Index for the main survey in the US manufacturing sector came at 47.3 was than the 50.2 expected ကမန်ထားတဲ့ညော်နေနေတော့ကျွန်တော်တွေ့ရတဲ့အတွက်ကြောင့်မလို့ဒါအလုံးလက်မဲ့နှုံများနေတဲ့သဘောပြတာပေါ့နော် The University of Michigan Consumer Confidence Index မှာဆိုလို့ရှိရင်လည်းပဲဒါ negative the University of Michigan Consumer Confidence Index ဆိုတာဘာပြောတယ်လဲဆိုလို့ရှိရင်ဒီတည်မထုတ်ပြန်ပြီးနေ့ရက်အလိုမှာလူတွေကြားထဲမှာအမှန်တကယ်တွေ့ကြုံခံစားနေရတဲ့အခြေအနေကိုသိရဖို့လူအယောက်900ကိုအင်တာဗျူးပြီးတော့မှရလာတယ်ရလန့်ဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဒါကျွန်တော် negative လို့တွေ့ရတာပေါ့နော်ဒါ negative ဆိုလို့ရှိရင်ဒါအခြေအနေမကောင်းဘူးလို့ကျွန်တော်ချန်ပီယံခံမှန်းလို့ရတော့နောက်တစ်ခုကဒီမှာတွေ့ရတယ်ဒါ Consumer Confidence Index ပေါ့နော် CCI လို့ခေါ်တာပေါ့ဒီ CCI Index ဆိုတာကကြတော့လူအယောက်9000ကိုအင်တာဗျူးပြီးတော့ survey လုပ်ထားပြီးတော့ပြည်သူတွေရဲ့သုံးစွဲမှုစုဆောင်းမှုအပေါ်မှာတည်ပြီးတော့ US နိုင်ငံရဲ့စီးပွားရေးအပေါ်မှာဒီပြည်သူတွေရဲ့ယုံကြည်မှုအတက်အကျကိုတိုင်းတာထားတာဖြစ်ပါတယ်အခြေခံပြည်သူတွေကြားထဲမှာတွားရောက်ရယူထားတဲ့အချက်အလက်တွေဖြစ်တဲ့အတွက်တခြား survey တွေထက်ပိုပြီးတော့လုံသမားဈေးကွက်အနေအထားနဲ့ပုံမနီးစပ်တဲ့အချက်လက်တွေကိုရရှိနိုင်ပါတယ်ဒီ US နိုင်ငံရဲ့စီးပွားရေးအပေါ်မှာဒီပြည်သူတွေယုံကြည်မှုမြင့်မားခြင်းကလည်းပဲ US နိုင်ငံရဲ့စီးပွားရေးအခြေအနေကောင်းတာကိုညှော်ပြနေပြီးတော့ယုံကြည်မှုကျဆင်းနေတယ်ဆိုလို့ရှိရင်တော့စီးပွားရေးမကောင်းဘူးလို့ကျွန်တော်တို့အကြံဖြင့်သိနိုင်ပါတယ်နောက်တစ်ခုကျွန်တော်လေ့လာရမှာကတော့ ADP employment report ပေါ့နော်ဒီ ADP employment report ဆိုတာကတော့ US နိုင်ငံရဲ့ payroll system ကိုအဓိကထောက်ပံ့ပေးနေတဲ့ဒီ US နိုင်ငံမှာရှိတဲ့ automatic data processing ဆိုတဲ့ဒီ company ကနေပြီးတော့လစဉ်စုဆောင်းရရှိထားတဲ့အချက်လက်တွေကိုအခြေခံပြီးတော့မှတလတစ်ခါထုတ်ပြန်လေးရှိတဲ့ report ဖြစ်ပါတယ်ဒီ ADP report အရအလုပ်ခန့်ထားမှုများနေရင်ပြည်သူတွေအသုံးစွဲမှုများလို့ဒီငွေကြေး
ဖောင်းပွားမှုနှုန်းမြင့်မားလာနိုင်ပြီးတော့မှဒီ FED ကအတူနှုံးတင်နိုင်တဲ့အခြေအနေရှိတဲ့အတွက်ကြောင့်ဒီ Forex trader တွေအတွက်အရေးကြီးတဲ့ report တစ်ခုဖြစ်ပါတယ်ဒီ job growth rate တသိန်းအောက်ရော့နေဆိုလို့ရှိရင်တော့ USD ဝါရီတိုးတက်မှုနှုန်းရော့ကျနေတယ်လို့ကျွန်တော်အကြံဖြင့်သတ်မှတ်နိုင်ပါတယ်ဒီချက်တွေအားလုံးကိုကျွန်တော်တို့ indicator တစ်ခုလိုမျိုးအသုံးပြုပြီးတော့မှဒီ NFP တဲ့မထုတ်ပြန်မီမှာကြိုတင်ပြီးတော့ဖြစ်နိုင်ခြေကိုစဉ်းစားမှန်းဆနိုင်ပါတယ်ဒီနောက်ထပ် home sales တို့ construction spending တို့ဆိုတာရှိသေးတယ်နော်ဒီ home sales တို့ construction spending တို့ကိုကြည့်ပြီးတော့အလုပ်သမားတိုးမြင့်ခံထားနေသလား short ချနေသလားဆိုတာကိုကျွန်တော်အကြံဖြင့်ခံမှန်းတွက်ချက်နိုင်ပါသေးတယ်ဒီချက်လက်တွေအားလုံးကိုအနည်းချုပ်ကြည့်လိုက်လို့ဒီ USD ဝါရီကောင်းနေတယ်လို့ညွှန်ပြနေတယ်ဆိုလို့ရှိရင်အလုပ်ခံထားမှုများမယ်အလုပ်လက်မှန်နှုန်းရော့ကျမယ်အလုပ်ခံထားမှုများတယ်ဆိုလို့ရှိရင်ပြည်သူတွေလောက်ခလစာတွေရလာတဲ့အတွက်ကြောင့်မလို့ဝင်ငွေတွေရှိလာလို့များများသုံးစွဲကြမယ်သုံးစွဲမှုများတယ်ဆိုလို့ရှိရင်ဒီနိုင်ငံတွေမှာငွေလက်ပတ်မှုများမယ်ငွေလက်ပတ်မှုများလာလို့ဆိုရင်ငွေကြေးဖောင်းပွားလာမယ်ငွေကြေးဖောင်းပွားလာရင် US ဘိုဘန်ကနေပြီးတော့အတူနှုန်းကိုမြင့်တင်မယ်အတူနှုန်းမြင့်တင်လို့ရှိရင် USD ရဲ့တန်ဖိုးတက်လာမယ်အဲ့လိုကျွန်တော်ကြံ့မြင့်ခံမှန်းနိုင်ပါတယ်တကယ်လို့ US နိုင်ငံစီးပွားရေးဒီအချက်လက်တွေကိုကျွန်တော်တို့ခြုံကြည့်လိုက်လို့ US နိုင်ငံစီးပွားရေးမကောင်းဘူးလို့ညွှန်ပြနေတယ်ဆိုလို့ရှိရင်ဒါလာမဲ့အပတ်မှာဒီ NFP data မကောင်းဘူးလို့ကျွန်တော်ကြံ့ဖြင့်ခံမှန်းလို့ရပြီပေါ့အဲ့တော့ဆိုလို့ရှိရင်တော့ NFP data ကိုကျွန်တော်ဘယ်လိုလေ့လာမလဲဘယ်လိုခံမှန်းတွက်ချက်နိုင်မလဲဆိုတာကိုအကြံဖြင့်သိနိုင်ပြီထင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဒီ SFK Stock Forex Knowledge Channel မှာပတ်စင်တက်ဆက်ပေးနေသောအသိပညာဘုသူတရစရာများကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို subscribe and notification button လေးကိုနှိပ်ထားပေးပါခင်ဗျာကျေးဇူးတင်ပါတယ်